好。လာပါ။ဒီလာပါ။အဲဒီနေ့ကတော့22ရက်တလ2022ပေါ့နော်။အဲဘဝတသက်တာအလုံးမှာတစ်ခါပဲကြုံတွေ့ရမယ်။ဒါနေကောင်းနေမြတ်နေထူးနေမြတ်နေထူးနေမြတ်လေးဖြစ်တာပေါ့နော်။အဲအဲ့ခါကျတော့ယူတော့ဒီနေ့မှာယူတို့မြောက်ရဲ့မင်္ဂလာဦးဆုံးလေးကိုကြွေးဖို့စဉ်းစားထားတယ်။အဲစီစဉ်ထားတယ်။အဲပြီးလို့ရှိရင်ဒီကျွန်တော်မင်္ဂလာကိုဆုံးကျွေးပြီးပြီဆိုလို့ရှိရင်အဲဒီကျွန်တော်တို့အမျိုးတွေပေါ့နော်မောင်နှမတွေမိဘတွေအိမ်ကိုဟိုမုတ်လိုက်ဖို့စီစဉ်ထားတယ်။တူတူတူတော့မလုပ်တော့ဘူးရိုးရိုးရှင်းရှင်းလေးနဲ့ပဲချက်တမ်းမယ်လို့စိတ်ကူထားတယ်။အဲတော့ဒီဗီဒီယိုလေးနဲ့ရိုးတို့ဒီနေ့တနေ့လုံးဘာတွေလုပ်မလဲဆိုတာကိုမှတ်တမ်းတင်ထားပါမယ်။ I found a love for me and darling just dive right inAnd follow my lead. Well, I found a girl, beautiful and sweet. Oh, I never knew you were that someone waiting for me. 'Cause we were just kids when we fell in love. Now knowing what it was, I will not give you.Just kiss me slow. Your heart is all I am, and in your eyes, you're all mine. Baby, I'm dancing in the dark. ကာရဏာကမနံပရိပုံနာအမမေဒီလိုကလဲဆိုဒီကောင်းမှုအဆုစုဤအဖို့ဘာဘာကိုမိဘဘူဘွာဆရာဓမ္မကိုအင်္ဂါတစ်ခုလဲ15เนาะဟုတ်ပါဘူးဘောလာထားလား
ဟုတ်ပြီရောရှင်နဲ့မဲအပြုံနဲ့မဲလားရောင်းဝင်အင်းစီပြောတာအင်းရပြီကြာဘာလို့ဆိုင်ရလဲဘာလို့ရောင်းဒီနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်ဒီနောက်ကြည့်ရတာတော့ဘယ်မှာဒီနောက်ခဏလာပြည့်ရများတာတဲ့တော့ရပြည့်နေနေမိတာမဟုတ်ဘူးအခုမတည့်တာတော်တည်တယ်တကယ်တော့အခုအမင်္ဂလာဆုံးကျေးတာပဲတဲ့အခုလည်းကြိုက်တယ်